လွန်ခဲ့တဲ့ဩဂုတ်လ21ရက်နေ့ကကျန်းမာရေးဝန်ထမ်းကနေပြီးတော့စားသုံးမှုမသင့်တဲ့စားသုံးစီအမှတ်တရ10မျိုးကိုအများပြည်သူသိရှိအောင်3ဘေးထုတ်ပြန်လိုက်ပါတယ်။အဲ့ဒီစီမျိုးစားကိုဘာကြောင့်မစားသုံးသင့်တယ်လဲ။ဘယ်အမှတ်တရတွေလဲဆိုတာကိုဒီတစ်ပတ်ရောဂါကင်ဝေးကျန်းမာရေးစီစဉ်မှာတင်ဆက်ပေးသွားမှာဖြစ်ပြီးကျန်းမာရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုလည်းတင်ဆက်ပေးသွားမှာဖြစ်ပါခင်ဗျာ။ကျွန်တော်တော့စီသူစီရပါ။ပဲစီဆိုပြီးဈေးကွက်တွေရောင်းချနေတဲ့အမှတ်တရ10မျိုးဟာစောင်းစီနဲ့စောင်းစီရောတွေဖြစ်နေတယ်လို့ကျမ်းမာရေးဝန်ထမ်းကလွန်ခဲ့တဲ့ဩဂုတ်လ21ရက်နေ့ကညင်ညာခဲ့ပါတယ်။အဲ့ဒီအမှတ်တရစိတ်တွေကစိတ်မမမော်ကွန်းတဲ့ high plus စိန်အဲ့ဒီစီအမှတ်တရစိတ်၄မျိုးကစောင်းစီတွေဖြစ်နေပြီးကျန်တဲ့6မျိုးဖြစ်တဲ့ရွှေဦးရွှေရီတာကန္တာမြင့်ရွှေတော်ဝင်ပရမယာတပြေစတဲ့စီတစိတ်တွေကတော့စောင်းစီရောထားတဲ့စီတွေဖြစ်နေတယ်လို့ညင်ညာတဲ့မှာဖော်ပြထားပါတယ်။စောင်းစီကပြေဝစီဖြစ်တာကြောင့်အလွန်ကျွံစားသုံးရင်ကျမ်းမာရေးကိုထိခိုက်နိုင်ပါတယ်။စောင်းစီကပဲစီထက်ပြေဝစီနှစ်ဆလောက်ပိုပြီးများပါတယ်။အခုကျမ်းမာရေးဝန်ကြီးဌာနကကြေညာခဲ့တဲ့အမှတ်တရစိတ်10မျိုးကစောင်းစီနဲ့စောင်းစီရောတွေကိုပဲစီဆိုပြီးစိတ်တက်ရောင်းခဲ့တာကြောင့်အခုလိုသတိပေးခံခဲ့ရတာဖြစ်ပါတယ်။တကယ်တော့ပြေဝစီတွေထဲမှာစောင်းစီတစ်မျိုးတည်းပါဝင်တာလည်းမဟုတ်ပါဘူး။သိဆန်ကရတဲ့စီ၊ထော့ပတ်နဲ့အုံးစီတွေလည်းပါပါတယ်။စီမဖြစ်မနေအသုံးပြုလိုသူတွေအနေနဲ့ကတော့ပညာရှင်တွေကအကြံပြုထားတာကမပြေဝစီအမျိုးအစားထဲမှာပါဝင်တဲ့ပြောင်းမှုစီ၊ပဲပီဆက်စီ၊နေကြာစီ၊နှမ်းစီ၊တန်လွင်စီဒီပဲစီတွေကိုဒါအသုံးပြုကြဖို့တင့်တော်ဆုံးဖြစ်တယ်လို့အကြံပြုထားပါတယ်။ကျမ်းမာရေးဝန်ကြီးဌာနအနေနဲ့ပြည်သူတွေရဲ့နေ့စဉ်မရှိမဖြစ်စားသုံးစီတွေကိုတတ်မှတ်ဆန်တော့နဲ့ညှို့စေဖို့အတွက်ဈေးကွက်ထဲကစားသုံးစီတွေကိုဆက်လက်စစ်ဆေးဆောင်ရွက်တော်မယ်လို့ကြေညာထားပါတယ်။အခုကြေညာခဲ့တဲ့အမှတ်တရစိတ်10မျိုးလုံးကိုတော့ဒီစီထုတ်လို့ရောင်းချသူတွေအနေနဲ့စံချိန်မမီတဲ့စီတွေကိုဈေးကွက်အတင်းကနေအမြန်ဆုံးပြန်လည်ရုပ်သိမ်းသွားဖို့နဲ့ဆက်လက်ထုတ်လို့ရောင်းချနိုင်မယ်ဆိုရင်အမျိုးသားအစားအသောက်ဥတွေပုံမှန်28ခါဝေးရရယူသွားမယ်လို့ကြေညာထားပါတယ်။အဲ့ဒီကြေညာချက်ထွက်လာပြီးနောက်မှာပဲဩဂုတ်လ21ရက်နေ့ကပဲကြီးတော်ပါဝင်စားတော့ကုန်29မျိုးမှာဓာတ်ရုစိုးစေးတွေတုံးလာလို့အစားဆုံးသင့်ဘူးလို့ကျမ်းမာရေးဝန်ကြီးဌာနကသတိပေးထုတ်ပြန်ခဲ့ပါတယ်။ခုတကရွှေအောင်နင်းစီဖောင်ဒေးရှင်းကရင်သားကင်ဆာအကြောင်းခွဲစိတ်ခံခဲ့ရတဲ့အမျိုးသမီးတွေအတွက်ရင်သားတုတွေကိုအခမဲ့တက်ဆင်ပေးနေတဲ့ဆွေအကြောင်းကိုဒင်းနောက်မဲ့ရင်မင်းဦးရဲ့သတင်းပေးပို့ချက်ကိုရှုစားကြအောင်ပါခင်ဗျာ။ရင်သားကင်ဆာဟာအမျိုးသမီးတွေကြားမှာဖြစ်ပွားနှုန်းအများဆုံးကင်ဆာဖြစ်ပါတယ်။အဲ့ဒီရောဂါကြောင့်ခွဲစိတ်ကုသမှုခံယူလိုက်ရတဲ့အမျိုးသမီးတွေအနေနဲ့စိတ်ပိုင်းဆိုင်ရာထိခိုက်မှုမဖြစ်အောင်ရည်ရွယ်ပြီးရင်သားပုံစံအရှင်ပါဝင်တဲ့အမျိုးသမီးအောက်ခံအင်ဂျီတွေကိုရွှေရောင်နှင်းစီကင်ဆာဖောင်ဒေးရှင်းကလှူဒါန်းနေတာဖြစ်ပါတယ်။အမျိုးသမီးတိုင်းကတော့မိမိရဲ့ရင်သားဒီကအလှပတရားပေါ့နော်ဒါလေးကိုဒီခွဲမထားတဲ့လူတွေကဲ့သို့ပဲပေါ့နော်လူကောင်းကဲ့သို့ပဲဖြစ်စီကျင်တာပေါ့ဆိုတော့ဒီအတွင်းခံပေါ့အတွင်းခံမှာဒီရင်သားအတုကဲ့သို့ပေါ့ဆီလီကွန်နဲ့လုပ်ထားတဲ့ဖုန်းလေးနဲ့လုပ်ထားတာကိုအလွယ်တကူပေါ့သူကထုတ်ပြီးတော့ထုတ်လို့ရတယ်ပြန်ထည့်လို့ရတယ်ဝေးရမယ်ဆိုလို့ရှိရင်ကိုယ့်ကိုယုံကြည်မှုပို့ရှိတာပေါ့ရင်သားခွဲစိတ်ထားသူတွေအားလုံးအတွက်အတွင်းခံအရွယ်ဆုံးမျိုးစုံရှိပြီးနေမာနေသူတွေအနေနဲ့မိမိဝတ်တဲ့နံပါတ်ဘယ်ဘက်သို့မဟုတ်ညာဘက်ခွဲစိတ်ထားကြောင်းအမည်ရင်သားကူးသထားတဲ့နေ့ရက်လိပ်စာဖုန်းနံပါတ်ရေးသားဖော်ပြပြီးချွေရောင်နှင်းစီဖောင်ဒေးရှင်းမှအခမဲ့ထုတ်ယူနိုင်တယ်လို့ဖုန်းနံပါတ်3965939839ကိုလည်းဆက်သွယ်နိုင်ပါတယ်ไอเดียလေးကတော့တရားနိုင်ငံတကာမှာတော့သုံးနေပါတယ်ဒါပေမဲ့ကျွန်တော်တို့ခီမိုသီရပီအတွက်ဆိုပြီးတော့ဟို training တခုသွားခဲ့ပါတယ်အဲ့ training မှာသူတို့လောက်ထားလေး idea နဲ့မြန်မာပြည်မှာလောက်တတ်တာလေးပေါင်းဆက်ပြီးတဲ့ခါကျတော့ကျမတို့တွေတရားလေးတွေကိုလောက်ခဲ့ပါတယ်အဲ့တော့ဒါလေးတွေကလွယ်ပါတယ်ပိတ်စာလေးတခုရှိမယ်ဆိုရင် silicon လေးနဲ့ထည့်ပြီးတော့ဒါ breast အတုပေါ့နော်အဲ့လေးထည့်လိုက်မယ်ဆိုရင်ဟိုဝတ်လို့အဆင်ပြေပါတယ်ရင်သားကင်ဆာရောဂါကြောင့်ခွဲစိတ်ကုသမှုခံယူထားတဲ့အမျိုးသမီးတူကတော့အဲ့ဒီအမျိုးသမီးအောက်ခံအင်ဂျီတွေဝတ်ဆင်ထားတဲ့အပေါ်အခုလိုပြောပါတယ်ခွာခြားမှုကတော့ဟိုအရင်ကဟိုဒီလိုမိုးရခင်မှာတော့နော်ဟိုဆိုဝတ်ရတာတိတ်ပြီးတော့အဆင်မပြေဘူးပေါ့နော်ဟိုကဒီကတစ်ဖက်ကမရှိတဲ့အတွက်ဟိုပေါ့ဟားနေတာပေါ့ချောင်းနေတာပေါ့လို့ခံစားရပေါ့စိတ်ထဲမှာလည်းတိတ်ပြီးတော့ဟိုပေါ့လေဟိုအားငယ်တဲ့စိတ်မျိုးတွေလည်းတစ်ချက်ချက်တော့ဝင်တာပေါ့အဲ့လိုဖြစ်လေဟိုဒီလိုဒီလိုဥစားလေးကိုဝစ်လိုက်တဲ့အခါမှာတော့လုံလုံချုံချုံနဲ့ပင်ကိုတပတ်တဝါအတိုင်းရှိတဲ့အတိုင်းကိုခံစားမိရတယ်ပေါ့ရွှေရောင်နှင်းစီဖောင်ဒေးရှင်းဟာရင်သားကင်ဆာ၊သွေးကင်ဆာ၊တရင်ကောင်းကင်ဆာတွေနဲ့ပတ်သက်တဲ့ပညာပေးအစီအစဉ်တွေလှုပ်ဆောင်နေတဲ့အပြင်ကင်ဆာရောဂါကုသမှုတွေအတွက်လည်းဇယိတ်ထောက်ပံ့ပေးနေပါတယ်ကျွန်မရှင်မင်းဦးပါဒီတစ်ခါလူငယ်တွေအတွက်မျိုးဆက်ပွားကျန်းမာရေးဆိုင်ရာသတင်းချက်လက်တွေကိုအလွယ်တကူရရှိဖို့တည်ထွင်ထားတဲ့ application တစ်မျိုးကြောင့်ပြပြချင်ပါတယ်ဒီ application ကိုမြန်မာနိုင်ငံမှာ HIV နဲ့မျိုးဆက်ပွားကျန်းမာရေးဆိုင်ရာလုပ်ငန်းတွေကိုကူညီဆောင်ရွက်နေတဲ့
alliance ဘက်ကတည်ထောင်ရဖြစ်ပြီး force match you လို့အမည်ပေးထားပါတယ်ဒီ application နဲ့ပတ်သက်တဲ့လွှတ်ဆောင်ချက်တွေကိုတော့ alliance ကတာဝန်ရှိသူတူကခုလိုရှင်းပြခဲ့ပါတယ်ဟောအဓိကတော့ဒီလူငယ်တွေမှာပေါ့နော်အသက်10နှစ်ကနေ25နှစ်ကြာရှိတဲ့လူငယ်တွေမှာဆိုလို့ရှိရင်ကျန်းမာရေးနဲ့ပတ်သက်တဲ့ဗဟုသုတရေနောက် HIV နဲ့ပတ်သက်တဲ့ဗဟုသုတရေနောက်ကလာသာယောဂါရေနဲ့ပတ်သက်တဲ့ဗဟုသုတရေစသဖြင့်အများကြီးပဲပေးနေပါတယ်ရှင် application တွေရအောင် HIV နဲ့ပတ်သက်တဲ့အကြောင်းအရာတွေဆို default application တွေမှာဆိုလို့ရှိရင်ကိုက HIV အကြောင်းကိုခက်ခက်နနသိကျင်တယ်ဗဟုသုတအနေနဲ့နောက်ကလာသာယောဂါကိုလည်းဗဟုသုတအနေနဲ့တိတိကျကျသိကျင်တယ်ဆိုလို့ရှိရင်ဒီ application တွေမှာရှင်အကုန်လုံးပါပါတယ်မျိုးဆက်ပွားနေဈာမရေးနဲ့ပတ်သက်ပြီးတော့လေပညာရေးတွေလည်းပါပါတယ်။ကိုကမေးလိုက်တယ်ကိုကတခြားနေရာတွေကိုကြွားပြီးတော့လူချင်းတွေ့ပြီးတော့မမေးရတာဖြစ်ဖြစ်ကို့မှာယောဂတစ်ခုခုရှိလို့ထားလိုက်ပါတော့ကာလတာယောဂလို့ပါလို့ဖြစ်တယ်ပဲ။အဲအကယ်ကိုကကို့စိတ်ထဲမှာကိုမတင်အောင်ဖြစ်နေတယ်မတင်အောင်ဖြစ်နေဆိုလို့ရှိရင်ကိုလူချင်းတွေ့ပြီးမေးရမှလည်းရှက်တယ်ကြောက်တယ်။နောက်ဟိုတော်တချို့မိန်းကလေးတို့ရှိရဲသူတို့အိမ်နာကောင်းမင်းရင်းနေရဲအတူတူနေကြရဲဒီရဲခါကြလို့ရှိရင်လည်းဆရာဆောင်ဝေမားရေဆိုသူတို့သွားပြီးမမီးရဲကြအဲ့ခါကျရင်ဖုန်းလေးနဲ့ပဲပေါ့နော်ဟောသူကျမမာဒီလိုဖြစ်နေပါရဲပေါ့နော်ဘလို့လေးကြီးလုံးဝမလဲဘေးမှာလည်းလမ်းမီဝန်ဆောင်မှုရရနိုင်လေဝန်ဆောင်မှုရနိုင်တဲ့နေရာလေအကုန်လုံးရှိပါရဲ့ရှင်ဟုတ်ဒီ application ရဲ့အရေးကြီးတဲ့အချက်ကတော့အသုံးပြုသူတွေရဲ့ကိုယ်ရေးချက်လက်တွေကိုမပေါက်ကြားစေဖို့ပါဒါနဲ့ပတ်သက်ပြီးစိတ်မပူဖို့လုံးညစိတ်ချရတယ်ဆိုတဲ့အကြောင်း Alliance ကတာဝန်ရှိသူတူကခုလိုရှင်းပြခဲ့ပါတယ်ကိုရေးချက်လက်အနေနဲ့ဟိုလုံးဝလည်း confidential ပဲထားတာအဖြစ်မပေါက်လဲမပေါက်ကြပါဘူးဟုတ်ဟိုကိုနဲ့ဒီဖုန်းနဲ့ application နဲ့လူပဲသိတာကျန်တဲ့လူလည်းမသိပါဘူးဟုတ်ဟုတ်ဒါကတော့လူငယ်ရွယ်တဲ့မျိုးဆက်ပွားကျန်းမာရေးဆိုင်ရာသတင်းချက်လက်တွေကိုအလွယ်တကူရရှိဖို့တည်ထွင်ထားတဲ့ Force Met You application အကြောင်းတင်ဆက်ပေးခဲ့ဖြစ်ပါတယ်ခုနောက်ဆုံးအနေနဲ့ကလေးတွေရဲ့အာဟာရနဲ့ပတ်သက်ပြီးတင်ပြတော့မှာဖြစ်ပါတယ်9နှစ်ယောက်ကလေးငယ်တွေအနေနဲ့အာဟာရပြည့်တယ်မပြည့်ဘူးဆိုတာကိုဘယ်လိုသိရှိနိုင်တယ်လဲဆိုတာကိုကလေးထုခုဆရာဝန်ကြီးဒေါက်တာရဲမြင့်ကျော်ကအခုလိုရှင်းပြထားပါတယ်အာဟာရပြည့်တယ်မပြည့်ဘူးဆိုတာကိုသိတာနိုင်တဲ့အချက်ကအဓိကအဖြစ်နှစ်ခုပေါ့တစ်ခုကတော့သိပ်ဆိုးွားတဲ့အာဟာရမပြည့်ဝမှုတွေပေါ့ဆရာတို့ဆေးပညာမှာတော့နော် third degree malnutrition ခေါ်တာပေါ့သူကဘာလဲဆိုတော့ကြည့်လိုက်ုံနဲ့သိတယ်နော်သူ့မှာထင်ရှားတဲ့လက္ခဏာတွေရှိတယ်နော် kwashiorkor ဆိုရင်ဖောနေမှာပေါ့နော် marasma ဆိုရင်တခါလေအရေးပြားလေးရရှုပ်ပြီးတော့နော်အဖိုးကြီးကိုလေးနဲ့တူနေမှာပေါ့မြင်လိုက်တယ်နဲ့ဆရာမတန်းသိတယ်ဒါကတော်တော်နောက်ကျနေပြီအဲ့လောက်အစမမသိတယ်ဆိုရင်ခလေးကပြန်ပြီးတော့အာဟာရပြုထောင်ပေးဖို့ကတော်တော်လေးခက်တာနော်အဲအဲ့ဒီရှေ့တစ်ဆင့်မှာတော့ပါလဲဆိုတော့ဆရာတို့ကအလေးချိန်ချိန်နေရုံနဲ့သိတာလည်းမီးပေါ့နော်ဒါအောင်ဆရာတို့နိုင်ငံမှာမွေးသမျှခလေးအားလုံးကိုနော်ဒီတာဘွားဆရာမတွေကနော်တရားဝင်တရားထွက်နေသွားပြီးအမြဲတမ်းပေါင်ချိန်နေတာဖြစ်တယ်အဲ့တော့ဆရာတို့မှသူတို့ပေးထားတဲ့ချက်လေးရှိတယ်နော်ကပြလေးမှာအနီရောင်ဝါရောင်ဆေးရောင်ပေါ့အပေါင်ချိန်ကြည့်လိုက်လို့သူကအဆေးရောင်နဲ့ဝင်နေဒီကလေးကောင်းနေပေါ့သူအာဟာရပြည့်ဝတယ်ပေါ့နော်အဝါရောင်နဲ့ဝင်နေတာသတိထားအာဟာရစချိုတက်လာအနီရောင်နဲ့ဝင်တာဂျိန်းသေးပေါ့အာဟာရချိုတက်နေပေါ့အဲ့လိုမျိုးသိနိုင်ပါလားကလေးအနေနဲ့ဘယ်ရွယ်မှာအာဟာရချိုတက်တတ်တယ်လဲဘာကြောင့်ချိုတက်တယ်လဲဆိုတာကိုဆရာကခုလိုရှင်းပြခဲ့ပါတယ်အများဆုံးဆရာတို့တွေ့ရတာကဒီအသက်တစ်နှစ်ဝန်းကျင်မှာတွေ့ရအောင်နော်ဘာဖြစ်လို့တစ်နှစ်ဝန်းကျင်မှာတွေ့ရလဲဆိုတော့ကလေးကမွေးမွေးချင်းအမိခင်တို့တိုက်တာမင်းငင်တို့ကအာဟာရပြည့်ဝတယ်မင်းငင်တို့ကနော်တကယ်ကိုအာဖရိကမှာပြည်တွင်းဆက်ဖြစ်နေတဲ့နိုင်ငံမှာအာဟာရပြတ်ပြီးလဲနေတဲ့အမေရဲ့မင်းငင်တို့ယူပြီးဆရာတို့သူတည်တနာလုပ်ကြည့်တာတော့သူအာဟာရပြည့်ဝတော့မယ်မင်းငင်တို့ရဲ့တဘောကနော်အမေအာဟာရမပြည့်ဝရင်တော့မှသူအာဟာရပြည့်ဝအောင်ထွက်တယ်ဆိုမင်းငင်တို့တိုက်နေတဲ့ကာလပတ်လုံးခလီကအာဟာရချူတက်သွားဖို့တော့ခက်တယ်မခလီက6လလောက်ဆိုမင်းငင်တို့နဲ့မလောက်တော့အဲ့ရနေစပြီးဆရာတို့ကဖြည့်ဆွက်စာကျွေးရမှာအဲ့ကျွေးတဲ့ဖြည့်ဆွက်စာသည် balance diet လို့ခေါ်တာပေါ့နော်ပြည့်ပြည့်စုံလောက်ပါမှာပေါ့အာဟာရအုပ်စု3စုပေါ့နော်အသားဓာတ်ရေနော်အသီးရွက်ဓာတ်ရေကစီဓာတ်ရေအသုံးကမြန်မြန်တတပါအဲ့ဒါပြင်ဆရာတို့ micro nutrient လို့ခေါ်တာပေါ့နော်ဗီတာမင်တို့ဓာတုဓာတ်တို့အဲ့ဒါတွေချေဝါဆိုပါအဲ့လိုမြန်မြန်တတပြည့်ပြည့်စုံမပါဘူးဆိုရင်ဒါကလေးအာဟာရချို့တယ်ဒါအောင်အဲ့ဒီဘက်မှာသွားဖြစ်နေတာအဲ့မပါတဲ့အကြောင်းရင်းကနှစ်ခုပေါ့တစ်ခုကတော့ပါလဲဆိုတော့ဆင်းရဲတာပေါ့နော်ဆင်းရဲတဲ့အခါကျတော့ဒါရှင်းရှင်းလေးပဲအာဟာရချို့တယ်ဆိုတော့ချမ်းသာတဲ့ကလေးမှာတစ်ခါမှမတွေ့ရနော်ဒါပေမဲ့ဆင်းရဲတဲ့ကလေးတိုင်းတွေ့လာဆိုတော့မတွေ့ဘူးပေါ့နော်ပြီးကြတဲ့ကြံတွဲမှာဆရာနော်အညာဘက်မှာအင်မတန်ဆင်းရဲပါတယ်ဆိုဘလို့ဆင်းရဲလဲဆိုလာပြဘယ်သူမှမိပါမပေါ့မိပါတွေအကုန်လုံးအလုပ်သွားလုပ်ကလေးတွေကြီးပဲဆရာကြည့်ရတယ်အဲ့ကလေးတွေကြီးခဲ့ရတဲ့အခါကျတော့နော်ဆရာတနေ့ကို250နဲ့300ကျားလောက်ဆရာကြည့်တယ်လေးရက်လောက်စတိုက်ကြည့်ခဲ့တာနော်အာရချုပ်တဲ့ကလေးသိရှာတာပဲနော်ဟိုဟိုအာရတော့ချုပ်တယ်ဒါပေမဲ့စောစောပြောတယ် third degree man nutrition တော့မဖြစ်ဘူးကလေးတွေကနော်ဆိုတော့နော်နည်းနည်းတော့ထူးဆန်းတာပေါ့နော်နေရီမှာများပို့ပြီးတော့နော်ပြေးပြေးဝဝနော်စားနိုင်တော့အဲ့လိုတော့လည်းမဟုတ်ဘူးသူကဘာလဲဆိုတော့ပဝန်းကျင်ကယောဂါတွေဝင်လာတာရှိတယ်နော်ပဝန်းကျင်ကယောဂါတွေဝင်လာတာရှိအဲ့ယောဂါတွေရဲ့ဒဏ်ကြောင့်လည်းခရီးကအာဟာရချို့တယ်ပေါ့နော်အဲ့နှစ်ခုက
ချက်ဦးနဲ့ချက်မှလို့ပဲဘယ်ဟာစာမှမသိအဟာရချူတဲ့တော့ကုက္ကံအနေကုက္ကံအနေတော့ယောဂဝင်ယောဂဝင်တော့အဟာရချူတဲ့ဟိုရွာခလီရတော့ဘာဖြစ်မလဲဆိုသူရဲ့ပတ်ဝန်းကျင်ကမြို့ကမြို့ဆိုအထူးဖြစ်အစင်ကြီးဘုံရက်ွက်ပေါ့နော်အဲ့ကခလီနဲ့ဆိုင်ပတ်ဝန်းကျင်နည်းနည်းတန်းပြန်နေတော့အဟာရချူတဲ့ဘုခတ်တာပေါ့အဓိကအကြဆုံးအကြောင်းရင်းကတော့နှစ်ခုပါပဲတစ်ခုကဆင်းရဲတာနောက်တစ်ခုကတော့ပါလဲဆိုတော့အသိပညာမပြည့်ဝတာပေါ့နော်ဆင်းရဲတဲ့ကြားထဲမှာအသိပညာပြည့်ဝစွာနဲ့ခလီကို balance ဖြစ်အောင်ကျွေးနိုင်ရင်အဟာရချူတဲ့ဘုခတ်တယ်ပေါ့အဟာရချူတဲ့ကလေးအနေနဲ့ဘာယောဂါတွေဖြစ်တတ်တယ်လဲဆိုတာကိုဆရာကလည်းအခုလိုဆက်လက်ပြောကြားခဲ့ပါတယ်။အာဟာရချူတဲ့မှုကနေတစ်ဆင့်ဘယ်ယောဂါမှဆိုဖြစ်နိုင်ပါလဲ။ဆရာတို့ခန္ဓာကိုယ်ဟာယောဂါပိုးတွေဝင်မလာအောင်ကာစီထားတဲ့ immune system ဆိုရှိတယ်။အာဟာရချူတဲ့ဆိုအဲကောင်ကျိုးပေါက်သွားတာ။အဲကောင်ကျိုးတဲ့ပေါက်သွားရင်ကုသယောဂါမျိုးစုံဝင်လာတော့လာပါ။နော်။ DB နော်။ဟိုတန်တွေတာနော်။ဝင်ပြဲဝင်ရှော်နော်။အဆုတ်အေးမိအကုန်ဝင်တာပဲ။ဒါတွေအကုန်လုံးကလည်းအာဟာရချူတဲ့အောင်ပြန်လုပ်တာပဲ။အဲဒီကွာခြားလဲလဲတော့ကုသမဟုတ်တဲ့ယောဂါတွေလည်းရှိတာပဲဒီအဟာရချူတက်မှုကြောင့်เนาะခလီယာเนาะဖွံ့ဖြိုးသနာမဖြူဖွံ့ဖြိုးကြီးထွားသနာမကြီးထွားဘူးစိတ်ပိုင်းဆိုင်ရာလုံခြုံမှုမရှိဘူးဒါတွေကဆက်ဖြစ်တာငါးနှစ်ယောက်ကလေးတွေကိုအဟာရပြည့်အောင်ဘယ်လိုကျွေးရမလဲဆိုတာကိုဆရာအခုလိုရှင်းပြခဲ့ပါလဲမိခင်တို့မိခင်တို့လောက်ကောင်းတဲ့အဟာရမရှိဘူးเนาะလူခန္ဓာကိုဖွံ့ဖြိုးကြီးထွားဖို့လိုတဲ့ပရိုတိန်းဓာတ်ဆက်တမျိုးရှိတယ်เนาะအဲ့တော့အသားငါးတစ်ခုစားလိုက်မယ်ဆိုရင်အဲ့ထက်မှ၄-၅မျိုးပါတယ်ပရိုတိန်းဓာတ်အတန်းက3မျိုးတွဲစားရင်ဒါဒီဆက်တစ်မျိုးပြည့်သွားတယ်နော်အသီးရွက်ဆိုရင်တစ်မျိုးနှစ်မျိုးပဲပါအဲ့တော့အသီးရွက်စားမယ်ဆိုဒီထက်ပိုပြီးစုံလုံးစားရတယ်ဒါမှ तू ကလိုချင်တဲ့ပရိုတိန်းအပြည့်အဲ့တော့လုံးဝအသားမစားတဲ့လူတွေဆိုနော်အသီးရွက်ကိုမျိုးစုံစားရတယ်မိခင်တို့ကသူ့စီမှာနော်အားထက်ဆက်တစ်မျိုးစလုံးပါနော်ဘာနဲ့မှတွဲဖက်စားကြရမလို့ကလေးအနေနဲ့အစားကောင်းကောင်းမစားခဲ့ရင်မိခင်တို့တိုက်ကြွေးတာကိုမရက်တင်ပဲနှစ်နှစ်လောက်ထိမိခင်တို့ကိုအကျိုးဆရာကဖြည့်ဆက်ကြံပြုပြောဆိုခဲ့ပါလေ။ကဲဒီတစ်ပတ်ရောကင်ဝေးကျမ်းမာအစီအစဉ်ကိုဒီလောက်နဲ့ပဲကျေးဇူးပြပါစီခင်ဗျာ။အားလုံးပဲကျမ်းမာချမ်းသာကြပါစေခင်ဗျာ။ကျွန်တော်ကတော့ဆီလူစီရပါ။